အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပေးမှာတော့ဒီ segment နှစ်ခုပေါ့နော် LED segment နှစ်ခုကိုကျွန်တော်ဒီtwist လုပ်တဲ့ဟာတွေကိုကျွန်တော်ပြောပေးမှာပါ Okay ကျွန်တော်ဒီ voltmeter ပေါ့နော်ဒီ voltmeter လေးတွေကိုကျွန်တော်တိုင်းကြည့်မယ်ဆိုရင်ပေါ့နော်ဒါကကျွန်တော်ဝယ်လာတဲ့ဟာပေါ့နော်ဒီဝယ်လာဟာကိုကျွန်တော်တက်ခဲလေးနဲ့ join ပြမယ်ဆိုတော့ plus minus ပေါ့နော်ဆိုတော့ join လိုက်တဲ့အချိန်မှာသူကသူ့ရဲ့ဒီ volt ကိုပြရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ရဲ့ဒီ volt က 3.89 ဆိုပြီးတော့သူပြရတယ်ပေါ့နော်89ဆိုပြီးပြရတယ်ပေါ့နော်သူကဒီ car battery တွေနဲ့ဒီ cycle တွေမှာရှိတဲ့ဒီတက်ခဲတွေပေါ့နော်ဒါတွေကိုကိုယ်တိုင်းနေတာဖြစ်တယ်ဆိုတော့ကျွန်တော်ကဒီအဲ့လိုမျိုးတိုင်းချင်တာမဟုတ်ဘူးပေါ့နော်ဆိုတော့သူတို့ဟို test လုပ်ချင်တာပေါ့နော်ဒီ component test တွေ meter တွေ test meter လုပ်ချင်တာပေါ့နော်အဲ့တော့ကျွန်တော်ကဒီလိုမျိုးတန်းချိတ်လိုက်တာနဲ့ဒီလိုမျိုးတန်းပြတာမလိုချင်ဘူးပေါ့နော်ဆိုတော့တန်းပြတာမလိုချင်ဘူးဆိုတော့ကျွန်တော်က0ဖြစ်အောင်လုပ်ရမှာပေါ့နော် meter ဆိုတော့ကျွန်တော်0ဖြစ်အောင်လုပ်ဆိုတော့ i twist ကဘာလိုမျိုးလဲဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်ဟုတ်နော်ဒီမှာပေါ့နော်ဒီဟာလေးပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ဒီမှာဒီခဲလုံးလေးပေါ့နော်ဒီခဲလုံးလေးကိုကျွန်တော်တို့ဒီအလုံးလေးကိုဖြုတ်လိုက်တယ်ဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီအော်ဒီမှာပြုတ်သွားပြီဆိုတော့ဒီဟာလေးကိုကျွန်တော်စမ်းပြမယ်ပေါ့နော်ဒါကကျွန်တော်ဒီမှာဖြုတ်ထားတဲ့ဟာပေါ့နော်ဒီမှာဆိုတော့ဒီမှာကျွန်တော်ခဲလုံးလေးဖြုတ်ထားလိုက်ပြီဒီထိပ်မှာနော်โอเคသူက3စားထွက်မယ်ဟာပေါ့နော်တော့အခုလိုတော့ကျိုးပြုတ်သွားတာဖြစ်တဲ့အတွက်ကျွန်တော်ဒီဟာလေးကိုတစ်ချက်ဆန်းပြပေးမယ်ဒီမှာဆိုရင်ကျွန်တော်တို့0ပဲအားလုံးပေါ်နေရဆိုတော့တွေ့ရလိမ့်မယ်ဆိုတော့3စားအနေနဲ့ကျွန်တော်တို့ဒီထုတ်လို့ရပြီပေါ့နော်3စားအနေနဲ့ထုတ်လို့ရပြီကြည့်ပါ0ပဲပေါ်ပါတော့တယ်ဆိုတော့ကျွန်တော်ပို့မီတာအနေနဲ့သုံးလို့ရပါပြီဆိုတော့ပို့မီတာဆိုတာကကျွန်တော် component tester အနေနဲ့သုံးလို့ရပြီပေါ့နော်ဒီမှာကျွန်တော်တို့ဒီဟာလေးပေါ့နော်3စားထွက်တဲ့ fee ဆိုတဲ့ဟာလေးကိုကျွန်တော်တို့ cancel လိုက်မယ်ဆိုရင်တခြား component တွေကိုလည်းဒီဟာလေးတစ်ခုနဲ့အဆင်ပြေပါပြီနော်အရင်အဆင်ပြေတဲ့ဒီ segment လေးတစ်ခုဖြစ်ပါတယ် okay အားလုံးကျေးဇူးတင်ပါတယ်